ရင်တော်ခူလာခိထုခိစီလူတဘူလာခရပုခလာတိသူတနီပနဟုပါလိတတခုဆောလမိဝရာမာကူအစရစိခိယစပုတ်စိခိုဒလခိစီနီမြေတိတသိညာဘတ်ကွယတာတော့ယွာတဆိုးတကမောပတတာတော့သီနာကမာချတမိပါဝါပါရရှေဖို့တိတဖာဟေရာဆုကဆိုင်ရှုခရိုတော်တိကွာဝဒလည်းမြွတနီနေပဆုနာဝဒလည်းဘဝတိတဖာကေကေဆက်ထသမှုထွက်ကေတော်မြေကေဆက်ထသမှုထွက်ကေလက်လက်ဒီလေတော်ဖဲနေကဆိုင်ရှုခရစ်စီပါအောင်ရေဒအီဘွာတိကဆတ်တမေပါမြေဝဒတမှုကဆာနေလောတော်ဆိုင်ရှုခရစ်စီပါဝတိပါခါတော်တကဆက်ထသမှုထွက်ကေနေဩဝဒတော်ကဆတ်ရွာလောထူလောယူနေလောပသသနာကေအဝတိတဖာတနာပဝဒပါကဆိုင်ရှုခရစ်စီပါအော်လနော့တာရကပါနီလဘနော့ခိုမေဟာဂောသနကေဘနော့တာဟာဂောဝဲတတိဝဒနီလကဆိုင်ရှုခရစ်စီပါအော်လကဆန်ယွာနီမိဝဒတမှုကဆတော်ဥဆောဝဒလဘကညောတိတဖတ်လာနီလလေတနီယခိုမေတနီပဆုနာဝဒလဘကဆတ်ထတမှုထကေခုတော်ကဆိုင်ရှုခရစ်နီလတော်ပွားမဲ့တတိတတကဟေဝဒဆူအော်တော်ကဆိုင်ရှုခရစ်စီပါအော်ပနတာလေယကမနာလေတမနီတမီနီလေတော်ပွားမဲ့တတိတတကအဲ့တို့ထိထကိဝဒတတော့စီဝဒနီလောတော်ပွားမဲ့တတိတတကဆုနာဝဲတော့အတ္တဆုတနာမဘလကဝဒနီလောလေပတော့မောပူတက်ကောတက်ခဲကလုကလုလေပတိပါတော့လေခောဖလိုပါဝဲနီလောဝါသဒနာကေပမေခေလတဆုတနာပူတပွားကတတော့ပကတော်နေပါဝဲတပွားကတနီလောမြေကြီးဒီလက်တော့ကဆိုင်ရှုခရိအကဆာရဝဲဒါလက်စီဝဒါလဲဘွာလဲအခိတလဲယမီတကလလနဲ့ကတိုနေပါဝဲဒါနေလားမြေနဆုနာဝဒါလဲကဆာရွာအိုတော့တဆိုးတကမောတော့ဟိနာတတ်မှုသေးရ